အလုံးမေင်္ဂလာပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပီယံပြိုင်ပွဲတက်အောင်းလေင်္ဂလာပါ Paris Saint Germain ကမနေ့တောက်ကြနေတုန်းကသူရဲ့ဒါပြင်သစ် Ligue 1ပွဲစဉ်မှာဒါဒီ Strafor ကိုဝေးကွာမှာနှစ်ဂိုးတကိုးနဲ့နိုင်သွားတယ်အိုက်ပွဲမှာ Kylian Mbappe တယောက်တည်းပဲအနိုင်ဂိုးရဖို့အတွက်အကုန်လုံးဆွတ်ဆောင်သွားတာပေါ့လေသူဂိုးလိုက်တကိုးသွင်းတယ်တကိုးဖန်တီးတယ်တကယ်တော့ပွဲထဲမှာရတဲ့အစောပိုင်း minute penalty သူလွဲချော်သွားပါပဲ وهي အဆုံးဖြတ် moment ဒီကတော့သူပဲဖြန်တီးသွားလိမ့်။ So Mbappe เนี่ยပတ်သက်လို့လေဒီသားမကိုကျွန်တော်သဘောကြတဲ့အချက်ပေါ့လေ25နှစ်ရှိတဲ့ကစားသမားတစ်ယောက်ကသူကတကယ် all round type ပဲဗျာ။ Okay သူ selfish ဖြစ်ကောင်းဖြစ်မယ်ဒါပေမဲ့သူ့ရဲ့အနေအထားကိုကြည့်လိုက်ခြေစွမ်းကအယန်းကြီးနေခြေစွမ်းကတသက်မထဲပဲ Mbappe อ่ะ။တော့ပွဲတိုင်းမှာသူပျောက်နေတယ်ဆိုတာခါရှားရှားရပွဲတိုင်းမှာသူပျောက်နေခဲ့ရရင်တော့မကခုခုလောက်ပြနိုင်တဲ့ Swan 英မျိုးသူ့မှာအပြည့်ဝရှိတယ်။ ဒါအကုန်ရှိတယ်ပြီ။သူကကျွန်တော်အဲလန်ဟာလန်ကိုကြည့်ရင်ဒါတိုက်စစ်ပိုင်းမှာသူကဂိုးရပေါက်တော့ကမွန်စတာပဲ။ဒါပေမဲ့တခြားပိုင်းတွေမှာမတူညီဘူးလေ။မတူညီတဲ့ကစားသမားတွေကိုနိုင်ရှိဘူးခတ်ပြီမဲ့အဲလန်ဟာလန်ပုံပဲ ਨੇ အမ်ဘက်ပီကကျတော့အောရောင်းတိုက်ဖြစ်ပြီတော့တကယ်ကိုလောဘောက်ကိုမတူညီတဲ့ကစားသမားပဲ။ကြည့်ပြာအခု Paris Saint-Germain မှာဒီနှစ်ယာတီအတွဲမှာနော်။ဒါ리ပြန်ပွဲဒါမှာအခုအတွင်းကို20အတွင်းထားပြီ။သူ့ထပ်ပိုအတွင်းထားတာကဟာရီကိ23ဘွယ်ပဲ။ 23ကိုဆိုတော့ဒေါအကြီးကြီးအပြင်ဒီအမ်ဘာပေကထေးကြတဲ့ဒီရတီမာဥရောပရဲ့ထုတ် goal scorer စုကိုဒါဟာရီကိန်းထက်ပူပြီးတော့အခုရရှိတယ်။ဘာလို့လဲဆိုတော့ဘွန်ဒစ်လီဂါက34ပွဲပဲကန်တာ။ဒါမဲ့ပြောချင်တာကအမ်ဘာပေကိုသဘောကျတဲ့အချက်ကအခုအသက်က25နှစ် Paris Saint-Germain အသင်းမှာကစားတဲ့အချိန်နှီးမှာပဲပြင်သစ် Ligue 1မှာเนาะ။ Kylian Mbappe ရဲ့ career အတွင်းက143 goal ရှိသွားပြီ။ PSG အတွက် star 241ကိုအခုသူမိုနာကိုရဲ့ပြည်တိလေဝီစင်တင်းရဲ့ Paris Saint Germain ရအခုအသက်25နှစ်ပဲရှိရေနော်အသက်25နှစ်နဲ့အမ်ဘက်ပီရဲ့ခရီးယားကူးကဒါဒီ PSG မှာ241ကိုပြိုင်ပွဲစုံနဲ့အသင်းစုတိုတယ်ပေါင်းမှာ314ကိုတွင်း 314ကိုဆိုရဲအာကြောက်ဖို့လုံကောင်းလေအမှန်တိုင်းပြောရင်ရမက်ဒရစ်ကိုရောက်သွားရင်ပဲဖြစ်ဖြစ်လီဗာပူးကိုရောက်ရင်ပဲဖြစ်ဖြစ်ဘယ်သိန်းကိုပဲရောက်ရောက်အမ်ဘက်ပေကတန်ပိုးရှိတဲ့ခေါ်ယူမှုပဲကျွန်တော်ပြောချင်တာကဟိုကျွန်တော်နားလေတယ်ဗျအခုအမ်ဘက်ပေကိုခေါ်လို့အဆမတန်လတာတွေပြီးရတာမကန်နေဒါပေမဲ့ပြန်ရမယ့်ဒီအောက်ကန်းကိုជីလိုက်ဘာမှပြောစရာမလိုဘူးဗျာနံပါတ်1သူကဘယ်တော့မှတန်ရရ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 ရ လီယိုမက်ဆီလိုခရစ္စတီယာနိုရိုနယ်ဒိုလိုမျိုးဟိုဖစ်တနေစ်မျိုးနော်တော့တန်ရန်ရရဆိုတော့တော်တော်ရှားတယ်။လီယိုမက်ဆီတန်ရရဆိုတော့တော်တော်ရှားတယ်။အခုနောက်ပိုင်းမှာနည်းနည်းလေးအသက်ရွေးကြောင်းပြဖြစ်ပြီ။အမ်ဘာပေကအဲ့လိုတိုက်မျိုးအခုကျွန်တော်တို့ကြည့်လိုက်ပြထိတ်တန်းဆီရှိတဲ့တိုက်စင်မှုတွေတော်တော်များများတန်ရန်ရတာခမ်းရှားရှားကြီး။အဲ့ဒီထဲမှာဒါဟိုအထူးမြန်အမ်ဘာပေပါတယ်ဟာလန်ကိုကြည့်လိုက်ချိန်လုံးတန်ရန်ရနေအခုနောက်ပိုင်းမှာအဲ့လိုကျွန်တော်တန်ရန်ရလို့မကောင်းပြောတာမဟုတ်ဘူးဒီကိစ္စမှာတယောက်ကိုရည်းမတွေ့ဝေရင်ပဲဖြစ်ဖြစ် ကြိုက်တဲ့အသင်းတွေပြားဥပမာ PSG မှာပဲဆက်နေပဲဖြစ်ဖြစ်เรมတူဝင်ပဲဖြစ်ဖြစ်ลิเวอร์พูลကိုပြောင်းပဲဖြစ်ဖြစ်ဒါနောက်ဆုံး City ပဲပြောင်းပြောင်း Bayern Munich နေပဲပြောင်းပြောင်း Man United ပဲပြောင်းပြောင်း Chelsea ပြောင်းပြောင်း Arsenal ပြောင်းပေါ့ကြိုက်တဲ့အသင်းပြောင်း Mbappe ရ performance ပြမှာကြည့်လေအခုဒီနှစ်ယာတီပြင်သစ် Ligue 1မှာသူ Twin Go ဒါ20 Ligue ပြိုင်ပွဲမှာရှိတယ်သူ့ရဲ့ Todde Diarty ဒါပြိုင်ပွဲသို့ Twin Go က28ပွဲကစားတယ် 35ကိုကိုပါဝယ်ပတ်သက်ပြီးတော့တွင်းကိုက26ကိုတပွဲကိုတကိုးတစ်ခုကိုကိုတွေးတာတော်တော်ကောင်းတယ်အမှန်တည်းပြောဟိုအခု PSG ကဘယ်လောက်တန်းနေပဲခြီးကံငါကျွန်တော်အမှန်ပြောတာ rheumatoid ကိုပဲသွားသွားအမ်ဘာပီ PSG ကိုပဲသွားစီနေနေဆိုအမ်ဘာပီနဲ့ပတ်တလိုဘောလေလူဒိုရမေမတ်ကအာဒီကောင်း supply အကြီးလို့ချင်လို့ဒါသူနေနေသူဆန္နာပဲသူပြောခြင်းနေဆိုရင်သူပြောမယ် supply တွေရနိုင်နေရမယ်လို့ guarantee ရှိမဟုတ်ရင်တော့မရနိုင်ချင် possibility အန္တရာယ်ရှိတယ်ဒါမဲ့ ตู้บักก็เปลี่ยนជីเหมือนกันครับอุ้มมาเปลี่ยนជីโหดเลยงากบปลาย้ายไปวะไปกบปลาอ جي ตรงไปโอเคคลาสเลเวลมาโลเอ็จเฉ็ดโตชีดีเลยสุดะเฉ็ดอุ้มมาပြောกินนะครับอุ้มมาเอ็มเปเป้เนี่ยฮาลันอกูเฉยอนาอยู่ตัวลูกฮาลันก็กบปลาไม่ย้ายหรอกใชอมีเนี่ยหนองด้ายย้ายไม่เอ็มเปเป้อ่ะหนองด้ายย้ายเสียจังไม่ရှိหูจูนอุ้มมาပြောป่ะบาลูสโซตัวอ่ะตวินโก้อหม่าเลยตวินไปวะไปครับตะโบตเนี่ยดาใบแม้โหคอมพลีทเซตผิดปูสวยเนาะตัวอ่ะอะไรเหมือนโลจินเนาะตั๋วปูโดลูอ่ะโบลิดาใบแม้อกูจูนบอกจินนะ30เนี่ยดี ที่25นี่ပဲရှိတယ်ပြီအခုနံပါတ်1အခု29314ကို29314ကြောက်ဖို့တောင်ကောင်းတယ်314ကိုကြောက်ဖို့တောင်ကောင်းတယ်เนาะကိန်းကနန်းကဒါသူ16နှစ်တားတဲ့ပေါ်လာတာเนาะ16နှစ်ကနေအခု25နှစ်သူ6နှစ်ရှိပြီဒီ highest level ကိုသူတွားတယ်ထားပါတော့အစောပိုင်းအသက်20ပတ်ဝန်းကျင်ကတော့ထားတော့ ဒါမဲ့နောက so, ်ပိုင်းနှစ်တခုကြီးလေတောက်လျှောက်ကွန်စစ္စတန်တီသွားလာတာဆိုတော့ဒီကစားသမားလေးကိုရေမထွေးရရင်လည်းအမတန်ကောင်းတဲ့ sign นึงတခုပဲ PSG မှာစက်နေလေအရင်ညတော့ဆိုရင်းစားမရှိဘူးဗျာသူ့ပွားသူ့ပွားနဲ့သူ့ပေါ်လေဒါသူဘယ်လို decision ချမလဲ။တော့ Premier League ကိုလာခြင်းလေလာလို့ရတယ်။ဒါမဲ့သူကတော့ဘာပြောထားလဲဆိုတော့ဒီထဲမှာသူ Premier League ကိုတော့ပြောင်းရွှေ့ကစားတော့မှာမဟုတ်ဘူးဆိုပဲ Rudi Gallity ဆိုတဲ့ journalist ကပေါ်လိုက်တယ်။ဒါအောင်ဆိုကြီးကြပြင် PSG PSG နဲ့ရေမထွေးတသိသိပဲ။ဒါမဲ့ဒါ ကရီးယား25နှစ်ထဲမှာပဲကရီးယား Twin Go 300ချော Twin ထားတဲ့ Mbappe ကိုရရတဲ့သူကရွှေပဲတကယ်ပြောတာဒါ Mbappe all right drive ပြလက်ဖူလာဝိုင်ဖူလာဖေးလာကြိုက်တာရတယ် free kick လာ penalty လာအကုန်ရတယ် free kick ကတော့အရင်ကြီးမကောင်းသေးဘူးဒါပေမဲ့တော်တော်လေးကောင်းတယ်ပြဒါ Mbappe နဲ့ပတ်သက်လို့ပေါ့လေဒါရရတဲ့တင်းကတော့ရွှေပဲဒါကတော့ကီလန် Mbappe ဒါအသက်25နှစ်နဲ့ Twin Go 300ချော Twin ထားတာเนาะအားလုံးခြေစစ်တော်မှန်း